ဒီမိုကရေစီဆိုတာအခွင့်အရေးတွေပါလာပါတယ်ဒီမှာတို့ထပ်တည်းလဲလဲပေါ့နော်အခွင့်အရေးနဲ့အတူဟိုတာဝန်တွေပါလာလဲဆိုတာလည်းပြောလို့ရှိပါတယ်ဒီအခွင့်အရေးတွေကိုသုံးနေညာမှာဒါအခုကျွန်တော်အစိုးရတာဝန်ယူတဲ့တစ်နှစ်ခွဲညီပါကာလအတွင်းမှာတွေ့ရပါတယ်တချို့တွေကဒီမိုကရေစီအခွင့်အရေးတွေကိုအပြုသဘောဆောင်တဲ့ပုံစံနဲ့အပေါင်းလက္ခဏာဆောင်တဲ့ပုံစံနဲ့သုံးဆွဲကြတယ်တချို့တွေကတော့ဒီလိုမဟုတ်ဘဲနဲ့ဒီမိုကရေစီအခွင့်အရေးတွေကိုအနှုတ်လက္ခဏာဆောင်တဲ့ပုံစံနဲ့သုံးဆွဲကြတယ်။ဘယ်သူတွေကဘယ်လိုသုံးဆွဲနေတယ်ဆိုတော့ကျွန်တော်တို့ရဲ့ပြည်သူပြည်သားတွေကသိမယ်လို့ကျွန်မထင်ပါတယ်။တချို့ကဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဒီမိုကရေစီမရှိခဲ့တာအင်မတန်ကြာလို့ကျွန်တော်တို့နိုင်ငံလူနိုင်ငံသားများဟာဒီမိုကရေစီနိုင်ငံရေးနားမလည်ဘူးလို့ထင်ကြပါတယ်။ဥပဒေအရလူထုံးလုံးကြီးအရအုပ်ချုပ်ရေးစနစ်အရနားမလည်တာရှိနိုင်ပါတယ်။ဒါပေမဲ့လည်းကျမတို့ရဲ့ပြည်သူပြည်သားများဟာမှန်ကန်မှုနဲ့မမှန်ကန်မှုကိုတော့ခွဲခြားပြီးတော့မြင်တဲ့လူကများပါတယ်။ဒါကြောင့်မလို့ဒီမိုကရေစီပြုပြင်ပြောင်းလဲရေးဟာမှန်ကန်တဲ့ပုံစံနဲ့သွားနေသလားမသွားနေဘူးလားဆိုတာအသိဆုံးကတော့ကျမတို့ရဲ့ပြည်သူပြည်သားတွေပါပဲ။ဒါကြောင့်ကျမတို့ဒီမိုကရေစီစနစ်အတွင်းမှာဆိုလို့ရှိရင်တယောက်ပေါ်တယောက်ကိုတယောက်လေးစားမှုဟာအင်မတန်မှအရေးကြီးပါတယ်။မတူညီတဲ့သဘောတရားတွေရှိပေမဲ့လည်းလေးလေးစားစားပိတ်ခါရှိရှိဆက်ဆံနိုင်မှုကအင်တာအရေးကြီးပါတယ်။ဒါကြောင့်ပြည်သူပြည်သားအလုံးပေါ်မှာမေတ္တာစေတနာထားမယ်ဆိုလို့ရှိရင်ကိုယ်နဲ့အမြင်မတူတဲ့သူတွေပေါ်မှာလည်းမေတ္တာစေတနာထားဖို့ဟာလိုလားပါတယ်။အမြင်မတူခြင်းဟာကောင်းပါတယ်။အလုံးဟာတပုံစံနဲ့စစ်စားမယ်။တပုံစံနဲ့ပဲတွေးမယ်ဆိုရင်တကယ်တော့ဒါဒီမိုကရေစီရဲ့အနှစ်သာရနဲ့မကိုက်နေပါဘူး။ဒါတသွေးတန်တမိတ်ပေါ့နော်တသွေးတန်တမိတ်ဆိုတာဒီမိုကရေစီမဟုတ်ပါဘူးဒီမိုကရေစီကတသွေးရဲ့တသားရဲ့ဖြစ်ဖို့ဆိုတာကောင်းပါလေတတန်နဲ့ဆက်ဖို့မလိုပါဘူးတမိတ်ဆိုတာလည်းလုံးဝကိုမတင်ရောပါဘူးဒီမိုကရေစီမှာဆိုရင်အတန်နဲ့အမျိုးမျိုးခွတ်ပြင်မယ်လေအောက်ခြေအပြင်ကျမတို့ဟာတသွေးရဲ့တသားရဲ့ညီညွတ်မှုလိုပါတယ်ဒီတသွေးရဲ့တသားရဲ့ညီညွတ်မှုကနေထွက်လာတဲ့အတန်အမျိုးမျိုးကိုကျင်းနိုင်ခြင်းဟာဒီမိုကရေစီရဲ့စွမ်းရည်တစ်ခုပဲဖြစ်ပါတယ်။အဲ့ဒီလိုနှိမ့်လိုက်ပြီးတဲ့အခါမှာအမိတ်အရာမဟုတ်ဖ ೇನೆ အားလုံးကလည်းမဖြစ်နိုင်ဘူးပေါ့နော်လူတစ်ပါးပါအရာအများစုရဲ့သဘောတူညီချက်အရာအဖြေတစ်ခုကိုပေါ်ထုတ်ပြီးတော့အကောင့်တွေပေါ်ဖို့ဆိုတာဟာဒီမိုကရေစီရဲ့ရိုးရိုးလေးလမ်းစဉ်ပဲဖြစ်ပါတယ်။အဲ့တော့ကျမတို့ဒီရိုးရိုးလေးလမ်းစဉ်ဆိုပေမဲ့လျှောက်လို့ရတော့အင်မတန်ခက်ခဲပါလေ။